ကျွန်တော်တို့ရန်ကုန်ကနေ9နိုင်ခွဲလေယာဉ်နဲ့ထွက်လာခဲ့တာအခု17နိုင်ခွဲမှာကျွန်တော်တို့ထိုင်းနိုင်ငံဘန်ကောက်မြို့ကဟိုတယ်ကိုရောက်ပါတယ်ဟိုတယ်ရဲ့ check-in တိုင်းက1နိုင်ဆိုတော့အချိန်ကလိုသေးတဲ့အတွက်ကြောင့်ကျွန်တော်တို့တစ်ခုခုသွားစားပြီးတော့ Siam Paragon ဘက်ကိုသွားပါမယ်ကျွန်တော်တို့ဟိုတယ်ကနေ Siam Paragon ကိုသွားရင်ယထာ2ဆင့်စီးရပါတယ်အမှန်တကယ်တော့ကျွန်တော်တို့ဟိုတယ်နဲ့ Siam Paragon နဲ့ကနီလေးပါတက္ကစီငှားသွားမယ်ဆိုရင်ဘတ်80နဲ့ဘတ်100ကြားလောက်ပဲရှိပါတယ်ယထာစီးမယ်ဆိုရင်လည်းဘတ်80လောက်ပဲပေးရပါတယ်ဒါပေမဲ့ကျွန်တော်ဒီထိုင်းနိုင်ငံဘန်ကောက်မြို့ကိုရောက်တော့ဒီမိုးပြန်ယထာ BTS နဲ့ပဲသွားမှာဖြစ်ပါတယ်အခုဘိုက်စာနေပြီဆိုတော့ကျွန်တော်တို့စားကောင်းမယ်ထင်တဲ့ဆိုင်တစ်ဆိုင်ကိုဝင်လိုက်ပါတယ်အဲ့ဒီမှာကျွန်တော်နံပါတ်3နဲ့နံပါတ်6နှစ်ပွဲမှာလိုက်ပါတယ်ဘတ်80တန်းနဲ့ဘတ်80တန်းနှစ်ခုမှာလိုက်ပါတယ်ပြချတာကတော့အစိုးရတော့မဟုတ်ပါဘူးစားလို့တော့ရပါတယ်ပြီးတော့ကျွန်တော်တို့ Siam Paragon ဘက်ကိုသွားဖို့ထွက်လာပါတယ်ကျွန်တော်တို့ခုတည်းဒီဟိုတယ်နားမှာဒီ Power Station တခုပဲရှိရပါတော့ကျွန်တော်တို့တခြားနေရာတွေသွားချင်တယ်ဆိုလို့ရှိရင်ဖီယာထိုင်းကိုသွားရတယ်ပေါ့နော်ဖီယာထိုင်းကိုရောက်တော့မှကျွန်တော်တို့စီးကျင်တဲ့ line ကိုပြန်ပြောင်းစီရတာပေါ့နော်ကျွန်တော်တို့ BTS အစိမ်း line စီမှာဖြစ်တဲ့အတွက်ကျွန်တော်တို့ဖီယာထိုင်းကိုတမတ်တိုင်စီရပါတယ်တမတ်တိုင်ကို2ယောက်ကိုဘတ်30ပေးရပါတယ်အဲ့တော့ကျွန်တော်ဘတ်100နဲ့ထည့်လိုက်တယ်ဆိုတော့အကျွေးစည်းတွေပြန်အမ်းပါတယ်ကျွန်တော်တို့ခုနကဝယ်လိုက်တဲ့ဒီလက်မှတ်ကလေးနဲ့ဒီအပေါ်လေးကိုတင်လိုက်ရပါမယ်တင်လိုက်တာနဲ့တကားလေးပွင့်သွားမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ရထားစီပေါ်ကအပေါ်တက်ကိုတက်ရမှာဖြစ်ပါတယ်အဲဒါတော့ကျွန်တော်အပေါ်တက်ကိုတက်ပါမယ်အခုကျွန်တော်တို့စီမဲ့ဒီရထားကဒီသုဝနာပူမိလေးစိတ်ကနေလာတာပါသုဝနာပူမိလေးစိတ်ကနေလာပြီးတော့ကျွန်တော်တို့ဒီဖီယာထိုင်းမှာဂိတ်ဆုံးတာပဲဖြစ်ပါတယ်အခုကျွန်တော်စီးတဲ့ဒီ Paragon ကနေဖျာထိုင်း station ကို3မိနစ်ပဲစီးရပါတယ် Train to Payathai. Next station, Payathai Station. Passengers can connect to SRT Eastern Line and BTS from this station. รถไฟฟ้าขบวนนี้ไปพญาไทสถานีต่อไปสถานีพญาไทဒီ BTS ရထားတွေကကိုစင်မမှတ်တိုင်ကိုကြော်ပါစရာအကြောင်းတော့မရှိဘူးပေါ့နော်အခုလိုပဲတောက်လျှောက်ကိုပြောနေပါတယ် information ရတယ်ပေါ့နော်အများနဲ့နားဆွင့်ထိုင်ရပါတယ်အခုဖျာထိုင်း station ရောက်ပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့ပြောင်းစီးမဲ့ဒီ BTS စီးရမယ့်နေရာကိုတွားဖို့ကနည်းနည်းလေးလမ်းလျှောက်ရပါသေးတယ်ဒါကရထားလိုင်းရဲ့မြေပုံပဲဖြစ်ပါတယ်ကျွန်တော်တို့အခုစီမာကအစိမ်းလိုင်းပေါ့ BTS အစိမ်းလိုင်းဖြစ်ပါတယ်ဒီအပြလိုင်းကကြတော့ MRT လို့ခေါ်ပါတယ်ကျွန်တော်တို့ MRT စီးကျင်တယ်ဆိုမာကာဆန်လေးစီရောက်ပါတယ် Siam Station ကိုအခုကျွန်တော်တို့အစိမ်းလိုင်းဆိုတော့အစိမ်းလိုင်းကနေ2ပူတာစီးရမှာဖြစ်ပါတယ်ဒါကတော့ Apple Link ကနေကျွန်တော်တို့အစိမ်းလိုင်းတောင်းစီးမှာပေါ့နော်ကျွန်တော်တို့အခုဖျာထိုင်း station ရောက်ပြီကျွန်တော်တို့သွားမယ့် Siam Paragon က Siam Station မှတ်တိုင်ပေါ့နော်အဲ့ဒီတော့ကျွန်တော်တို့ Siam Station မှတ်တိုင်ကိုလက်မှတ်ဝယ်ပါမယ်ရှေ့မှာလက်မှတ်ဝယ်လဲရတယ်ကောင်တာမှာတန်းစီပြီးဝယ်လဲရတယ်ဒါပေမဲ့ကျွန်တော်တို့ကတော့ကိုယ်တိုင်ပဲဝယ်လိုက်ပါမယ်အခုကျွန်တော်တို့ဒီဖျာထိုင်း station ကနေပြီးတော့BTS အစိမ်း line ကိုစောင့်နေရဖြစ်ပါတယ်ဒါပေမဲ့ကိုသွားမဲ့ station ကဘယ်ဘက်ကိုသွားလဲဆိုတာကိုတော့မြေပုံမှာကြည့်ရမှာဖြစ်တယ်ကျွန်တော်တို့က Siam Station သွားမှာ Siam Station တော့ Richard Dewi ဘက်ကိုသွားရမှာဖြစ်တယ်အဲ့တော့ဒီဘက်ကနေစီးတာမှန်ပါတယ်ရထားလာပါပြီ
တော့နံပါတ်တိုင်းတော့နံပါတ်တိုင်းနဲ့စီရအောင်နံပါတ်တိုင်း50ပြရကျွန်တော်တို့တဲတဲ့ဒီဟိုတယ်ကနေဒီ Siam Paragon ကို2ယောက်ပေါင်းပဲ80ကုန်ပါတယ်တက္ကစီနဲ့လာမယ်ဆိုရင်လည်းပဲ80လောက်ပဲကုန်ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီ BTS စီရတဲ့အတွေ့အကြုံတစ်လေးကိုတော့ရသွားပါတယ်အရင်လည်းသဘောကျပါတယ်ခုဆိုရင်ကျွန်တော်တို့ဒီ CM station ကိုရောက်ပါပြီ CM Paragon ကကျွန်တော်ဒီ station နဲ့ဆက်နေပါတယ်နည်းနည်းလေးလမ်းလျှောက်လိုက်ရောက်ပါပြီဒါကတော့ CM station ကနေပြီးတော့ Siam Paragon ဘက်ကိုလမ်းမြင်နေရတဲ့မြင်ကွင်းလေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခေဖြတ်ပြီးတော့ Siam Paragon ဘက်ကိုသွားပါမယ်မိုးရီလည်းချိန်နေပါပြီမိုးရွာတော့မှထင်ပါတယ်ကျွန်တော်တို့မှလည်းထီကတော့မပါလာပါဘူးညခင်းနဲ့နေကင်းတော့နေအရန်ပူပြီးတော့ညနေကျမှမိုးရွာမှထင်ပါတယ်ဒီနေရာက Siam Paragon shopping mall ရှေ့မှာတပုံရိုက်လို့အကောင်းဆုံးနေရာလေးပဲဖြစ်ပါတယ် Who were you to tell me how to live life? In these times it feels like nobody's right, yeah. So I'ma figure out what else we succeed and then invest all of my time into that and proceed. I need whatever the hell could make me happy, and I don't think you have a clue what could that be. They tell me that I'm never gonna make it. They want me to do something. ပွဲတွေလည်းဒီနေရာမှာလုပ်ပါတယ် Siam Paragon ကဘန်ကောက်မြို့မှာအကြီးဆုံး shopping mall တစ်ခုလည်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ Siam Paragon လေးကိုရှောက်ကြည့်ပါဖြစ်ပါတယ်ကျွန်တော်မရှိစက်ပြီးပါတော့ကျွန်တော်တို့ဒီ Siam Paragon ထဲမှာရှောက်လဲရတာမောတော့လို့အခု Siam Paragon ရဲ့အထွက်နာမှာရှိတဲ့ Starbucks မှာအေးဝယ်တောက်ပါတယ်မနက်7:00ခွဲတည်းကဟိုတယ်ကနေထွက်လာလိုက်တာအခုညနေ4:00နာရီထိုးသွားပြီဆိုတော့ကျွန်တော်တို့လည်းတော်တော်ပင်ပန်းသွားပြီဖြစ်တဲ့အတွက်ကြောင့်အခုဟိုတယ်ကိုပြန်มาတော့မယ်